င်္ဂလာပါခင်ဗျာ BBC မြန်မာပိုင်းနောက်ဆုံးသတင်းတွေနဲ့စိတ်ဝင်စားဖို့အစီအစဉ်လေးကိုလန်ဒန်မြို့ကနေတိုက်ရိုက်တင်ဆက်ပေးနေပါပြီကျွန်တော်ထားအောင်ပါခင်ဗျာမြန်မာနိုင်ငံမှာစစ်တပ်ကအာဏာသိမ်းလိုက်ပါပြီနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်နဲ့နိုင်ငံတော်သမ္မတဦးဝင်းမြင့်တို့အပါအဝင်အစိုးရနဲ့ NLD ခေါင်းဆောင်တွေထိန်းသိမ်းခံထားရပါတယ်အတက်ကစားပြီးဦးချင်းတွေတော့လာခွဲမပြူတော့ပါခင်ဗျာအနာသိမှုရဲ့ဘိုးချက်ဖြစ်တဲ့နေပြည်တော်ကအခြေအနေကိုလည်း BBC သတင်းတောက်ကသတင်းပေးပို့ချက်ကိုတင်ဆက်ပေးဖို့ရှိပါတယ်ခင်ဗျာမြန်မာနိုင်ငံမှာစစ်တပ်ကအနာသိမ့်လိုက်ပါပြီနိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်နဲ့သမ္မတဦးဝင်းမြင့်တို့ထိန်းသိမ်းခံထားရပြီးဒုတိယသမ္မတဦးမြင့်စွေကယာယီသမ္မတအဖြစ်တာဝန်ယူကာအရေးပေါ်အခြေအနေကြီးညာပြီးတော့တရက်မြင်းဆောင်2021ခုနှစ်နဲ့ဒီတမရကဝေးဦးစီးချုပ်ကိုအနာလွှဲပေးခဲ့ပါတယ်တနည်းအထီကြမြင့်မဲ့စစ်တဲ့အကြီးကဲဥဆောင်မဲ့အုပ်ချုပ်ရေးကာလဟာဒီကနေ့မှစတင်အသက်ဝင်မှာဖြစ်ပါတယ်။တမရော်ကဘလို့အာနာသိမ့်ခဲ့တာပါလဲ။ BBC သတင်းတောက်ကိုနန္တာကပြောပြမှာပါ။ဒုတိယကြိမ်လွတ်တော်တပ်တန်းကုံဆုံးပြီးတတိယကြိမ်လွတ်တော်တပ်တန်းတွေမစတင်ပြီးဇန်နဝါရီ31ရက်တကောင်းရံကျော်မှာပဲနိုင်ငံတော်ရဲ့တိုင်ပင်ခံပုဂ္ဂိုလ်တော်ဆန်းစုကြည်နဲ့တမရဦးဝင်းမြင့်တို့ကိုထိမ့်သိမ့်လိုက်ပြီဆိုတဲ့သတင်းတွေကြေကြေပြန့်ပြန့်ထွက်လာခဲ့ပါတယ်။အနာရပါတီရဲ့ပြောရေးဆိုခွင့်ရှိသူဒေါက်တာမျိုးညွန့်ကပါတီထိပ်ပိုင်းခေါင်းဆောင်တွေနဲ့အမတ်တွေဖန်ဆီးခံရတဲ့အကြောင်းမနက်အစောပိုင်းမှာပဲ PPC ကိုအတီးပြုပါတယ်။အစိုးရရုံးဆိုင်ရာနေပြည်တော်ကလည်းတနိုင်ငံလုံးနဲ့ဖုန်းရောအင်တာနက်ပါအဆက်အသွယ်ပြတ်တောက်ခဲ့ပါတယ်။လူမှုကွန်ရက်တွေပေါ်မှာတော့စစ်တပ်ကအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီဝင်တွေနဲ့နှိစက်သူတွေကိုအိမ်တွေကနေလာခေါ်သွားတဲ့ရုပ်သံတွေနဲ့သတင်းတွေလည်းပြန့်နှံ့နေခဲ့ပါတယ်။သတင်းတွေကြားပြီးစိတ်ပူပန်သွားတဲ့ပြည်သူတို့ချို့ကတော့ ATM ဆက်တွေမှာငွေတွေထုတ်ဆန်နဲ့စီလိုအခြေခံစားကုန်တွေပြေးဝယ်ခဲ့ကြပါတယ်။တိတ်မကြခင်မှာပဲယာယီတံပရဦးမြင့်ဆွေကတက်မရကဝေးဦးစီးချုပ်ကိုအာနာ3ရက်လွဲအပ်လိုက်တဲ့အမိန့်ကိုတက်မရပိုင်မြောက်ရီရုတ်တံကကြီးညာလိုက်ပြီးတက်မရကနိုင်ငံတော်အာနာကိုတနစ်တောင်းယူကြောင်းတိုင်းပြည်ကိုအသိပေးလိုက်ပါတယ်ဒီထုတ်ပြန်ချက်ဟာနိုင်ငံတော်တံပရနဲ့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်တို့ထိမ့်သိမ့်ခံရတဲ့ဆိုတဲ့အကြောင်းအတည်ပြုပေးလိုက်တဲ့သဘောလည်းဖြစ်ပါတယ်ဒါကြောင့်ဒေါက်ဆန်းစုကြည်ဟာနေအင်အကျယ်ချုပ်ကနေနောက်ဆုံးချိန်လွတ်လာပြီး10နှစ်ကြာမှာပဲတခါပြန်ထိမ့်သိမ့်ခံရတာလည်းဖြစ်ပါတယ်။ဦးမြင့်ဆွေနဲ့တက်မရခေါင်းဆောင်တွေပဲပါတဲ့ကာလုံအစည်းအဝေးကိုခေါ်ယူလိုက်ပြီးအရေးပေါ်အခြေအနေကြေညာပြီးတက်ချုပ်ကိုအာဏာလွှဲပေးလိုက်တာလည်းဖြစ်ပါတယ်။ဒါကြောင့်ဒီကနေ့မှစကျင်းပဖို့ရှိနေတဲ့ပြည်သူ့တော်အစည်းအဝေးလည်းဖြစ်မလာတော့ပဲ။နေပြည်တော်ကစီပင်အိတ်အတာတွေကနေတော့အမတ်တွေထွက်ခွင့်မရပဲလုံခြုံရေးတွေကဝိုင်းထားခဲ့ပါတယ်။အာဏာသိမ်းရတဲ့အဓိကအကြောင်းကတော့2020အထွေထွေရွေးကောက်ပွဲမှာအသုံးပြုခဲ့တဲ့အခြေခံမဲစင်းတွေကွာဟချက်ကြီးမားနေရကိုပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကဖြေရှင်းပေးဖို့ပြက်ကွက်ခဲ့တဲ့ကိစ္စလို့အကြောင်းပြပါတယ်။ဒါ့အပြင်ပြည်သူ့တော်နဲ့အမျိုးသားလွတ်တော်ရွှေဆိုင်ပေးဖို့တောင်းဆိုမှုတွေကိုမရွှေဆိုင်ပဲဆက်လုပ်တာကအချုပ်ချာအနာကိုအတ္တမနီနဲ့ရယူတာလို့ယာယီတမရဦးမြင့်ဆွေရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။တမရကာဝေးဦးစီးချုပ်ယုံကလည်းထုတ်ပြန်ချက်တစ်စောင်ထုတ်ပြန်ခဲ့ပြီးဒုတိယကြိမ်ပြည်ထောင်စုလွတ်တော်ကိုခေါ်ယူပေးဖို့တောင်းဆိုတာကိုမခေါ်ပေးခဲ့သလိုကာလုံစည်းကွေးကိုခေါ်ဖို့နှစ်ကြိမ်တောင်းဆိုတာကိုလည်းညှင်းပယ်ခဲ့တယ်လို့ထုတ်ပြန်ပါတယ်။အရေးပေါ်ကာလဆိုင်ရာပြဋ္ဌာန်းချက်အတိုင်းဆောင်ရွက်ပြီးရင်ရွေးကောက်ပွဲပြန်ကျင်းပပေးပြီးအနိုင်ရပါတီကိုအာဏာပြန်လွှဲပေးမယ်လို့တမရကကတိပြုပါတယ်။အရေးပေါ်ကာလဆိုင်ရာပြဋ္ဌာန်းချက်အရတမရကနှစ်နှစ်အထိနိုင်ငံတော်အာဏာကိုရယူထားနိုင်မှာဖြစ်ပါတယ်။ဒီတော့နှစ်နှစ်အတွင်းမှာတမရကအရက်ဖက်ကိုပြန်အာဏာလွှဲပေးမယ်လို့ကတိပြုရလည်းဖြစ်ပါတယ်။တမရကပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကိုလည်းပြန်ဖွဲ့စည်းပြီးမဲဆင်းစစ်ဆေးတာအပါအဝင်လုပ်ဆရာရှိတာတွေဆက်လုပ်သွားမယ်လို့ထုတ်ပြန်ပါတယ်။ဒါ့အပြင်လက်ရှိဖြစ်ပေါ်နေတဲ့ကိုဗစ်ကပ်ရောဂါကာကွယ်ရေးနဲ့ကိုဗစ်ကြောင့်ထိခိုက်ရတဲ့စီးပွားရေးလုပ်ငန်းတွေကိုလည်းတတ်နိုင်သမျှအမြန်ကူစားပေးမယ်လို့ထုတ်ပြန်ပါတယ်။ငြိမ်းချမ်းရေးလုပ်ငန်းစဉ်ကိုလည်း NCA သဘောတူညီချက်တွေအတိုင်းဖြစ်နိုင်သမျှအလေးထားဆောင်ရွက်မယ်လို့ဆိုပါတယ်။တက်မရော်အာနာသိမ်းမှုအပေါ်ဘလို့တုံ့ပြန်ခဲ့ကြပါသလဲ။အမေရိကန်နိုင်ငံသားရေးဝန်ကြီးကတော့တက်မရော်အနေနဲ့ဖန်ထားသူတွေကိုပြန်လွတ်ဖို့ရွေးကောက်ပွဲမှာပြသခဲ့တဲ့ပြည်သူ့ဆန္ဒကိုလေးစားလိုက်နာဖို့နဲ့လက်ရှိဆောင်ရွက်ချက်တွေကိုချက်ချင်းနောက်ပြန်ဆုတ်ဖို့ထုတ်ပြန်ပါတယ်။ပြည်ပနိုင်ငံအချို့ကိုရောက်ရှိနေတဲ့မြန်မာတွေကလည်းမြန်မာတန်ယုံတွေရှေ့မှာဆန္ဒပြနေကြပါတယ်။ပြည်တွင်းမှာလည်း88မျိုးဆက်ចောင်းသားခေါင်းဆောင်ဦးကကိုကြီးရဲ့ပြည်သူ့ပါတီကဖန်ထားသူတွေကိုပြန်လွတ်ပေးဖို့နဲ့ငြိမ်းချမ်းစွာတွစ်ဆုံဆွေးနွေးအဖြစ်ရှာဖို့တိုက်တွန်းပါတယ်။ဒီမိုကရေစီအတွင်းကူးပြောင်းရေးကိုထိခိုက်ပျက်စီးစေတဲ့လုပ်ရည်တွေကိုစန့်ကျင်ကန့်ကွက်တယ်လို့ထုတ်ပြန်ပါတယ်။လူမှုကွန်ရက်ပေါ်မှာလည်းဒီအာဏာသိမ်းမှုပေါ်ဝေဖန်တဲ့စာတွေဝန်ထမ်းကြောင့်အနှံ့အယောင် profile တွေလည်းပြောင်းခဲ့ကြပါတယ်။ဒါပေမဲ့တက်မရော်ပိုင်ပြောင်းရီရုံမြင့်တန်ကြကတော့စစ်တီတေးစစ်ချီတေးတွေကိုတောက်လျှောက်ထုတ်လွှင့်နေတာပါခင်ဗျာ။အာဏာသိမ်းခဲ့စဉ်ကနေပြည်တော်ကအခြေအနေကို BBC သတင်းတောက်ကုအောင်သူရာကအခုလိုသတင်းပေးပို့ထားပါတယ်။ကျွန်တော်ရောက်နေတဲ့နေရာကတော့နိုင်ငံတော်သမ္မတဒုတိယသမ္မတလွှတ်တော်ဥက္ကဋ္ဌနဲ့ပြည်အောင်စုဝင်ကြီးဒူးဝင်ကြီးတွေနေထိုင်တဲ့အိမ်ကိုတွားအုပ်တဲ့လမ်းမပေါ်မှာဖြစ်ပါတယ်ခင်ဗျာဒီလမ်းကနေရှေ့ကိုဆက်သွားမယ်ဆိုရင်ဒါသမ္မတအိမ်တော်ကိုရောက်တယ်လို့ဝင်ကြီးတွေဒူးဝင်ကြီးတွေနောက်ဒုတိယသမ္မတလွှတ်တော်ဥက္ကဋ္ဌတွေနေတဲ့အိမ်ကိုရောက်ပါတယ်ဒါမှမဟုတ်ဒီမနေ့ကစလို့ကျွန်တော်ရှေ့မှာတွေ့တဲ့နေရာနေစပြီးဖက်တန်းသွားလောက်ပဲမပြူတော့ပါဘူးဒါပဲချမ်းမှဆိုရင်တော့ဒါညဉ့်ကြိုင်မှုချုပ်တွေနေထိုင်တဲ့အိမ်ရာရှိပါတယ်ခင်ဗျာအချို့ဝင်တန်းနေရာတော့အဲ့ဒီဘက်မှာခွင့်ပြုချက်နဲ့တွားလို့ရပါတယ်တာမန်လူတွေကတော့မနေ့ကနေစပြီးအခုချိန်တွေတွားလောက်ပဲမပြူတော့ပါဘူးခင်ဗျာ
ဒီမနေ့ပိုင်း7နာရီ9နာရီလောက်မှာစပြီးတော့မြောက်ရီယာကျင်းလာလိုက်တဲ့ချိန်မှာတော့လူတွေကတော့ဒါအာဏာသိမ်းလိုက်ပြီးဆိုတာသိတဲ့အတွက်ဈေးထဲမှာတော့အလူရဲ့ဈေးတွေလာဝယ်တာတွေ့ရပါတယ်ခင်ဗျာဒီဆန်တို့စီတို့တစားပေါက်ကုန်တို့ဝယ်တာတွေ့ရတယ်ပေါ့လေနောက်ဒီလွှတ်တော်ကိုသွားတဲ့ဒီဆယ်လမ်းမကြီးမှာလည်းသွားလမ်းကိုပိတ်လိုက်တယ်လုံးဝဝင်ထွက်တော့လောက်လည်းမရှိတော့ဘူးနောက်ဒီသမရအင်တော်ကိုသွားတဲ့လမ်းပေါ့လေအဲ့မှာ FDA အရှေ့ကနေစပြီးတော့မှနောက်ဘက်ကိုသွားလို့မရတော့ဖြစ်သွားတယ်ပေါ့အလားတူပဲပေါ့လေဒီစီပင်ရိပ်သာမှာဆိုရင်လွှတ်တော်ကိုလည်းနေတဲ့စီပင်ရိပ်သာမှာဆိုရင်လည်းမနေ့ကစလို့ဒီဒီစစ်ကားတွေရောက်ရှိလာပြီးဒီစီပင်ရိပ်သာကိုပိတ်ထားလိုက်ပါတယ်ဒီညနေမှာဆိုရင်တော့စစ်ကားတွေပုံပုံရောက်ရှိလာတာကိုလည်းတွေ့ရပါတယ်ခင်ဗျဒါပေမဲ့လည်းအဲ့အနီးတစ်ဝိုက်မှာတော့တာမန်လူတွေကတော့သွားလာဖြတ်တန်းနေတာရှိပါတယ်နေပြီးတော့ခြေနေကတော့ပုံမှန်ဈေးဝယ်တဲ့လူကလည်းဈေးဝယ်လို့ဈေးအောင်တဲ့လူကလည်းရောင်းနေပါတယ်သွားလာမှုတွေလည်းပုံမှန်ပဲရှိနေပါတယ်ခင်ဗျဝင်တန်းတွေကလည်းဒီပုံမှန်ရုံးတက်တာရှိတယ်လို့ဒီအယောင်းဝယ်လုပ်တဲ့လူတွေလည်းပုံမှန်အယောင်းဝယ်လုပ်တာတွေ့ရပါတယ်ခင်ဗျကျွန်တော်ကတော့အောင်သူရပါနေပြီးတော့နေတိုက်သတင်းပေးဖို့နာဖြစ်ပါတယ်ခင်ဗျတမရော်ကအနာသိမ့်ရင်ပြီးမှမြို့သားဒီမိုကရေစီဖွဲ့ချုပ်တဘာပတိဦးဝင်းထိန်ကမီဒီယာတွေကိုအခုလိုဖြေကြားခဲ့ပါတယ်ဆိုတာဤသူလူလူကလည်းမနေ့ပြီးထားတဲ့ဤသူလူလူကလည်းရွေးချယ်ထားတဲ့ပုဂ္ဂိုလ်တမန်တော်ဦးဝင်းမြင့်နဲ့နိုင်ငံတော်နိုင်ငံတော်ဆန်းစစ်ကြီးအလာဒီဆိုတဲ့တရားကိုယုံမှုကြီးမင်းအောင်လဲတာမထူးဆက်ခင်ပါမထူးဆက်ခင်ပါသနာနဲ့သနာပါတူကတော့အာနာနဲ့သူ့ရဲ့ personal ambition သူ့ရဲ့ကိုယ်ကိုယ်တာဆန္ဒတွေကိုပူဇော်ပေးလို့တခါမှာနိုင်ငံအတွက်မပါဘူးဆိုတာထင်ရှားတယ်။ဘာကြောင့်အခုကျွန်တော်ကိုဗစ် -19 နဲ့ပတ်သက်ပြီးတကယ်လုံးဒုက္ခရောက်နေတယ်။ဒီဆီထုတ်ရတဲ့တဝက်တည်းအဲ့ဒါနဲ့မတူဘူးဒုတိယအခြေကနိုင်ငံစီဝါရေးကြားတယ်။ဒါဒုတိယအခြေ။အဲ့လိုအချိန်မှာဒီလိုမထောက်မညာအနာသိမ့်တာအမြုံမြင်နေတယ်။အမြင်ကျင်းမြောင်းနေလို့ကျွန်တော်မြင်တော့။အစိုးရဖွဲ့ရဲ့အတိမမြင်တော့ဘူး။လွတ်တော်ကလည်းအတိမမြင်တော့ဘူး။ဆိုကြတဲ့ကော2008ဖွဲ့စည်းပုံအခြေအဥ်တွေကလုံးဝပြတ်သွားပြီ။အဲ့ဒါသူတို့ပါဝင်ရေးဆွဲခဲ့တဲ့ကိုဥပဒေကိုလည်းနေရတာချင်းနဲ့ဖြစ်တယ်လို့ကျွန်တော်အဲ့လိုပြောချင်တယ်။အဲ့တော့စင်ကောင်းတာတိုက်ပြီးပဲဒီပုဂ္ဂိုလ်ဒီအာဏာသိမ်းတာတိုက်ပြီးနဲ့လူရွတ်အတွက်လားသူတို့ကိုဂျူးစီဝတ်အတွက်လားနော်အဲ့ဒါကြီးကဆန်းစစ်ဖို့လိုပြီးလားလူကတတ်မှတ်လို့ကောင်းကြတယ်ဒါကျွန်တော်သူခက်စကားပြောတယ်ပေါ့။ဘုရုံမကြီးမင်းအောင်လည်းကသူနဲ့သူမိသားစုကတိုက်ပြီးမှကြီးကြီးတက်ချမ်းသာနေတယ်လူတိုင်းကြည့်တယ်တတ်မှတ်လို့သာကောင်းဆောင်နေတယ်သိတယ်အဲ့တော့တမလောလာခေါင်းဆောင်နေတာအဲ့လိုလူမျိုးကိုဆက်ထောက်ခံနေမယ်ဆိုတော့ဒီတမလောပြည်သူလူထုကအစတော့မထောက်ခံတဲ့တမလောအခုကပြည်သူလူရင်းရှာမုံစည်းရဲ့တမလောဖြစ်နေတယ်အဲ့တော့ကျွန်တော်အခုအချင်းအောင်ပြောချင်တယ်ကတိုင်းပြည်ပြည်သားတွေနိုင်ငံသူနိုင်ငံသားတွေမြို့သားမြို့ကြီးဖွဲ့ချုပ်တဲ့ဒေါက်ဆန်းကြီးကိုခေါင်းဆောင်မှုကိုလိုက်နာပြီးတော့ယုံကြည်ပြီးတော့အခက်နဲ့မဲပေးခဲ့တယ်အခုဒေါက်ဆန်းကြီးနဲ့ကျွန်တော်အစိုးရဖွဲ့ဖြတ်ဖြီးပြီးတော့မှကုန်လုံးတုံညာနေပြန်ဆက်ခြင်းနဲ့လုံရခန္ဓာသိမ်းနဲ့လုံရမမှန်မှုဆိုတဲ့ကြောင့်တမ်းပြရရတတ်တယ်များသူတို့ဆန့်ကျင်ပေးပါဆန့်ကျင်တယ်ဆိုတော့အကြမ်းဖက်မှုနော်အကြမ်းဖက်တယ်ကျွန်တော်တို့တောင်ဆန်းကြီးဆက်မှတ်တဲ့နီးကအကြမ်းမဖက်တော့နီးနဲ့ civil disobedience ပေါ့ဒါမဟာမဂန္ဒီတုံးခဲ့တဲ့နီးအဲ့ဒီနီးနဲ့သူတို့လုံမရဘူးဆန့်ကျင်တဲ့အကြောင်းလည်းပြောပြတဲ့နဲ့လုံမရ program တွေကိုလည်းဝင်ပါဝင်ပြီးတော့ပပတယ်ဘူးတက်ချိန်မှာကျွန်တော်တို့ဒေါံဆန်းစီရဲ့ music တွေမကြရင်ကုန်ဆုံးတော့မှာကျွန်တော်အသက်80ကြီးဒေါံဆန်းစီ86နဲ့ကိုယ်မျိုးခရစ်စတန်နဲ့အဲ့ဒီပြီးတော့လည်းမနိုင်ငံရဲ့ democracy အတွက်လှုပ်ရှားတဲ့ struggle for democracy ဟာရှင်းပြပါမို့ရှင်းပြအောင်လည်းကျွန်တော်တို့ဒုတိယ music ကနေပြီးတော့လှုပ်သွားလိုက်မယ်လို့ဆိုယုံကြည်နေတယ်ဆိုတဲ့အကြောင်းပြောခြင်းနဲ့ဒါတော့ဆိုဘယ်လိုလုပ်ပါမြန်မာနိုင်ငံကလက်ရှိအာဏာသိမ်းမှုအခြေအနေနဲ့ပတ်သက်လို့ကမ္ဘာတဝန်းအစိုးရတွေကလည်းရှုံချခဲ့ကြပါတယ်။မြန်မာအာဏာပိုင်နေနေနဲ့ဒီမိုကရေစီကိုလေးစားလိုက်နာကြဖို့အမေရိကန်ပြည်အောင်စုဂျပန်အိန္ဒိယနဲ့ဥရောပသမဂ္ဂတို့ကတိုက်တွန်းခဲ့ကြတာပါ။အမေရိကန်နိုင်ငံခြားရေးဝန်ကြီးသစ်အန်တိုနီဘလင်ကင်ကမြန်မာစစ်ကောင်းဆောင်နေနေနဲ့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါက်အောင်ဆန်းစုကြည်အရသာအစိုးရအဖွဲ့ကောင်းဆောင်နေနဲ့အရက်ဖက်အဖွဲ့အစည်းကောင်းဆောင်တွေအားလုံးကိုပြန်လွှတ်ပေးဖို့နဲ့နိုဝင်ဘာလ10ရက်နေ့ဒီမိုကရေစီရွေးကောက်ပွဲတွေမှာပြသခဲ့တဲ့မြန်မာပြည်သူတွေရဲ့သဘောထားစင်နာကိုလေးစားလိုက်နာကြဖို့တောင်းဆိုရဲလို့ပြောပါတယ်။ဒါကဗြိတိသျှဝန်ကြီးချုပ်ဘော်ရစ်ဂျွန်ဆင်ကလည်းဒီဖြစ်ရပ်ကိုရှုံချပြီး
ရောင်းဆန်းစုကြည်အပါအဝင်အားလုံးကိုပြန်လွှတ်ပေးဖို့တောင်းဆိုပါတယ်။ရုပ်နိုင်ငံသားရေးပြောခွင့်ရပုဂ္ဂိုလ်ကတော့မြန်မာနိုင်ငံအတွက်မတူညီကွဲပြားမှုတွေကိုဖွဲ့စည်းပုံအခြေခံဥပဒေအောက်မှာကောင်းစွာကင်တွယ်ဆောင်ရွက်ကြဖို့ဒီနိုင်ငံရေးနဲ့လူမှုရေးတည်ငြိမ်မှုရှိအောင်ဆောင်ရွက်ကြဖို့နဲ့ဥပဒေနဲ့အညီဆောင်ရွက်နိုင်ဖို့မျှော်လင့်မိတယ်လို့ပြောပါတယ်။တခါကုလသမဂ္ဂအတွင်းမှုချုပ်အန်တိုနီယိုဂရူတာရက်စ်ကလည်းမြန်မာရဲသားအစိုးရကောင်းဆောင်တွေဖမ်းဆီးထားမှုနဲ့စစ်တပ်ကအာဏာသိမ်းခဲ့မှုကိုရှုံချတယ်လို့ပြောပါတယ်။မြန်မာနိုင်ငံဆိုင်ရာကုလသမဂ္ဂလူခွင့်ရေးအထူးကိုယ်စားလှယ်ထွန်းအမ်ဒရူးစ်ကလည်းတကမ္ဘာလုံးကမြန်မာပြည်သူတွေနဲ့အတူတူရှိနေတယ်လို့အခုလို့ပြောပါတယ်။So this is not just an assault ဒါလူတူတယောက်ခေါင်းဆောင်တယောက်ပါတီတစ်ခုအပေါ်ထုံးတဲ့ချက်သာမကဒီမိုကရေစီစနစ်တစ်ခုလုံးအပေါ်မြန်မာပြည်သူတွေအပေါ်ပြည်သူတွေရဲ့မျှော်လင့်ချက်နဲ့စန္ဒတွေအပေါ်ကိုပါထုံးနှက်လိုက်တာပါတကမ္ဘာလုံးကစောင့်ကြည့်နေကြပြီးတကမ္ဘာလုံးကမြန်မာပြည်သူတွေနဲ့အတူရှိနေတယ်ဆိုတာကိုသိစေချင်ပါတယ်လက်ရှိစီပင်ရိတ်တာအတွက်မှာထိမ့်သိမ်းခံထားရတဲ့ NLD ဗဟုအလုံးမှုဆောင်ဖွဲ့ဝင်တူလည်းဖြစ်တတိယအကြိမ်လွှတ်တော်တက်တန်းအတွက်ရွေးကောက်တင်မြောက်ခံထားရတဲ့အမျိုးသားလွှတ်တော်ကိုယ်စားလှယ်တူလဲဖြစ်တဲ့ဦးအောင်ကြည်ညွတ်ကိုစီပင်ရိတ်သားတွေကသူတို့ရဲ့အခြေအနေနဲ့ပတ်သက်လို့ NLD အနေနဲ့ဘယ်လိုရှေ့ဆက်သွားနိုင်မလဲဆိုတဲ့အကြောင်းအရာတွေကို BBC သတင်းတောက်မတ်အိမ်ခိုင်ဦးကဆက်သွယ်မေးမြန်းထားပါတယ်။လက်ရှိအခြေအနေကတော့အခုလောလောဆယ်စီပင်မှာတခြားလွှတ်တော်ကိုယ်စားလှယ်အတူတူပဲဒီတိုင်းပဲရှိနေတယ်။ဘေးနဲ့ပတ်ဝန်းကျင်မှာတော့ဆက်ကားတွေပါတယ်ရထားပြီးတော့လူစုဝဲပြီးတော့ထိသိမ်းမဲ့အနေအထားမျိုးရှိလေမလားဆိုတာမျိုးတော့စဉ်းစားကြရဖြစ်တယ်။ကိုထိပ်ပြီးကောင်းဆောင်ပေါ်ဒေါန်ဆန်းစုကြည်အပါဝင်အကုန်လုံးကိုပဲဖမ်းချုပ်ထားတာလားဘသူတွေအပြင်မှာရှိသေးလဲရှင်အဲ့ဒါတွေကလည်းဒီလိုအသေးသေးကတော့ခင်ဗျားတို့ကမှပူတိမှာဗျာကျုပ်တို့ကအခုလောလောဆယ်တော့ထိပ်ပြီးကောင်းဆောင်တွေကိုထိမ့်သိမ်းထားတယ်ဆိုတာကိုပဲသိရတာပဲလေအခုကျွန်တော်တို့ကတောင်မှဒီမှာတကယ်တမ်းပြောလို့ရှိရင်ဟိုစီဗီမှာလက်ရှိအနေထားရအခြေချုပ်ရှိနေတာပဲဟုတ်အခုရှေ့ဆက်ပြီး NLD ပါတီအနေနဲ့ဗာဆက်လုတ်သွားဖို့ရေဘူးကအကြံဖြင့်ရှိနေတယ်လဲရှင်အဲ့ဒါတော့ကျွန်တော်တို့ရဲ့အဖွဲ့အစည်းရဲ့ဒီ NLD ပါတီရဲ့သဘောထားနဲ့အခုလိုကိုခွဲခြားပြီးတော့ထိမ့်သိမ်းနေတဲ့အခါမှာမိနိုင်တိုင်မိနိုင်ထားနေအနေထားမျိုးတွေလည်းဘာမှမရှိတဲ့အခါကျတော့ကြိုတင်ပြီးတော့ပြောနိုင်တဲ့အခြေအနေရှိသေးဘူး။ဟုတ်ကဲ့အခြေခံဥပဒေအရလေကိုကတက်ကသိမ်းနေဆိုတော့ဒီအခြေခံဥပဒေအရရောဒီလိုမျိုးအာဏာသိမ်းလို့ရပါသလားရှင်။မရဘူးကမရဘူးဆိုတဲ့အချက်ကအခုသူတို့ပြောတဲ့အခြေခံဥပဒေနဲ့အညီလို့တယ်လို့ပြောတာတကယ်တော့အခြေခံဥပဒေမှာနိုင်ငံတော်သမ္မတကိုဒီလိုဖြုတ်ချလို့မရဘူးလေ။နောက်49 48အရာအရေးပေါ်အခြေအနေကြီးညာမှာနိုင်ငံတော်သမ္မတရဲ့လုပ်ပိုင်ခွင့်မယ်လေဒုသမ္မတတယောက်ကနေပြီးတော့ယာယီသမ္မတဆိုပြီးတော့လောက်ရတယ်ဆိုဖွဲ့စည်းပုံအခြေခံဥပဒေမှာမှမရှိတာဖွဲ့စည်းပုံအခြေခံဥပဒေကိုသူတို့ဖျက်သိမ်းလိုက်တာလားရုပ်သိမ်းလိုက်တာလားဆိုတဲ့အနေအထားမျိုးကသူတို့ရဲ့ရည်ရွယ်ချက်သဘောထားပေါ်မှာပဲမူတည်နေတော့မယ်ခုပေါ်ဒီလိုမျိုးဒီလောက်ထိဖြစ်လာတယ်ဆိုတာကဒီကူတက်နဲ့နှိရခါမှာဒီမဲနဲ့ပတ်သက်ပြီးတော့တက်ကပြန်ပြီးရှင်းခိုင်းတဲ့ကိစ္စတွေနဲ့ပတ်သက်ပြီးတော့ဒီနှစ်ချက်ပဲလားတခြားတက်နဲ့ဘာမကြည့်လဲတာပေါ့နော်တက်ဘက်ကနေပြီးတော့ဘာမကြည့်လဲရအောင်မရရှိလို့ဒီလိုလောက်ထိဒီအခြေအနေထိဖြစ်သွားတယ်ရှင်မပေးနိုင်တဲ့တောင်းဆိုမှုတွေပေါ်မှာမူတည်ပြီးတော့သဘောမတူကြတာပဲလို့ပဲအမြင်သိတယ်ဗျာအသေးစိတ်ကိုတော့ကျွန်တော်တို့မသိရဘူးဟုတ်ကဲ့ရှင်အခုဒီတက်ကပေါ့တစ်နှစ်ကိုလွှဲပြောင်းလိုက်တယ်ဆိုပေမဲ့သူပြောတဲ့အတိုင်းပြန်ပြီးတော့ဒီရွေးကောက်ပွဲကိုပြန်ပြီးလုပ်ပေးနိုင်မယ်လို့ထင်လားရှင်တစ်နှစ်တစ်နှစ်ပြောတာနဲ့လုပ်နေတာတော့မတူတဲ့အခါကျတော့နောက်တစ်နှစ်မှာဘယ်လိုဖြစ်မလဲဆိုတာမှန်းဆဖို့အင်တန်ခက်ပါတယ်ဟုတ်ကဲ့အခုတက်ရဲ့အာနာသိန်းပုံပေါ့လေတက်ရဲ့အာနာသိန်းပုံကအရင်တော့88တို့ဒီလိုမျိုးအာနာသိန်းပုံနေနဲ့ကွာခြားမှုရှိသလားဘယ်လိုမျိုးရှိတယ်ရှင်ဟို88အာနာသိန်းကိုအာနာသိန်းနဲ့60နဲ့အာနာသိန်းနဲ့တော့သိန်းနဲ့ပုံစံမျိုးတော့မတူဘူးပေါ့အခုသူတို့ကတော့သူတို့ရဲ့ဖွဲ့စည်းပုံအခြေခံဥပဒေနဲ့လုပ်နေပါတယ်ဆိုတော့အနေမျိုးနဲ့အခုကတော့အာဏာသိမ်းတဲ့ထားပဲ။စနီးရပြည့်စင်သူတို့ရဲ့ဆွဆွဲချက်ကအခုဟိုဟာပေါ့နော်။ဟိုဖွဲ့စည်းပုံအခြေခံဥပဒေ400ရာအတည်ပြုပြီးသားပြည်သူလူထုရဲ့စန္ဒပေးထားလိုက်တဲ့မဲပေးလိုက်တဲ့ရက်လိုက်ရဲ့ပုံမှာမူတည်ပြီးတော့ရက်ပေါင်း90တွင်လွှတ်တော်ခေါ်ရမှနဲ့အစိုးရဖွဲ့ရမှဆိုတော့ဖွဲ့စည်းပုံအခြေခံဥပဒေကပေးထားတဲ့လုပ်ငန်းစဉ်တိုင်းများသွားနေတာလေ။အဲ့လိုသွားနေတာဟိုအဲ့ဒီလိုသွားနေတဲ့ဟာကိုဟိုအရမနီနဲ့အာနာယူတယ်လို့ဆိုတဲ့အနေအထားမျိုးသူတို့ပြောနေတာကြားတယ်အဲ့ဒါတော့ဘယ်လိုမှနားလည်လို့နားမလည်နိုင်တဲ့ကိစ္စပေါ့နော်လက်ရှိမြန်မာနိုင်ငံတွင်ဖြစ်ပျက်နေတဲ့အာနာသိမ်းမှုအကြောင်းပါဝင်နောက်ဆုံးအသတင်းတွေသုံးသပ်ချက်ဆောင်ပါတွေကိုလည်းကျွန်တော်ရဲ့ BBC website စာမျက်နှာနဲ့ Facebook တို့မှာလည်းတွားရောက်ကြည့်ရှုနိုင်ကြပါတယ်အခုလို BBC မြန်မာပိုင်းရဲ့ရုပ်သံအစီအစဉ်တွေကိုနေ့စဉ်ကြည့်ရှုအားပေးတဲ့အတွက်ကျေးဇူးတူတင်ပါတယ်ခင်ဗျာမြန်မာပြည်သူပြည်သားအားလုံးပေးခြင်းကြပါစေလက်ရှိကြုံရတဲ့အခက်အခဲတွေကနေလည်းအမြန်ဆုံးကျော်လွှားနိုင်ကြပါစေခင်ဗျာ